အားလုံးမင်္ဂလာပါ property စီကနေကြိုဆိုပါရစေဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သက်တွေကိုကျွန်တော်တကယ်ကိုပိုင်ဥယျင်ကြီးတလုံးကိုကျွန်တော်တိုးလုပ်ပြီးတော့ကျွန်တော်ရောင်းပေးมาဖြစ်ပါတယ်ဒါတော့ကျွန်တော်တို့တထေးတန်းရဲ့ dream ပေါ့เนาะကျွန်တော်ပြုံးလေမြို့ကြီးမှာဒီလို5 acre ခြေတဲ့ဥယျင်တလုံးကိုကျွန်တော်ထိုးလုပ်ပြီးมาဖြစ်ပါတယ်ဒီဥယျင်ကတော့ကျွန်တော်တို့ဒီလိုလမ်းမှာဒါဒီလမ်းမှာတော့ကျွန်တော်တို့မန္တလေးလာရှုလမ်းမှာနေပြီးတော့ဒါကတ္တရာလမ်းခင်းပြီးတာ2မိနစ်နဲ့ဝင်လိုက်မယ်ဆိုရင်အခုကျွန်တော်ထိုးလုပ်ပြီးမြဲအိမ်တလုံးရောက်မှာဖြစ်ပါတယ်ဒီ channel တော့ကျွန်တော်တို့ပြင်ဦးလွင် master set ကိုဆက်အောင်ကနေပြီးတော့ရောင်းပေးတဲ့အိမ်တစ်လုံးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့လည်းနည်းမီးမယ်ပြီးမှကျွန်တော်တစ်ချက်ဟိုအထဲကိုပေါ့နော်တိုးလို့ပြီးတော့မှတည်ချင်တာရှိရင်ကိုဆက်အောင်နဲ့လည်းဆက်ပြီးတော့ဆွေးနွေးပြီးတော့ဒီအိမ်ကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်ကဲအဲ့ဆိုရင်ကျွန်တော်နဲ့အတူဒီပန်းချံရေးကို explore လုပ်ရအောင် let's goကျွန်တော်ဒီမှာတော့ကျွန်တော်ဒီမျက်နှာစာကြီးပဲကျွန်တော်ပေ900ပေါ့နော်လမ်းမမေးတင်မျက်နှာစာကြီးပဲပေ900မေးတင်ရှိပါတယ်အခုလောလောဆယ်ကတော့ကျွန်တော်တို့ဘိုင်ရှင်ကဒီတိုင်းပေါ့နော်သူရဲ့ own garden အနေနဲ့ဖန်တီးထားတာဖြစ်ပါတယ်ကျွန်တော်ဒီလမ်းမမေးတင်မှာပဲဒီလိုဝင်ပေါက်3ခုရှိပါเนาะဒီမှာဒါကတော့ဒီဘက်အစုံစုံပြီးမှအလဲဟိုးဘက်မှာကျွန်တော်နောက်တစ်ပေါက်ပေါ့เนาะဝင်ပေါက်3ခုရှိရဒီမှာဘင်္ဂလိုကကျွန်တော်တို့နှစ်လုံးရှိပါမှာเนาะအေးကဲဒီမှာဆိုရင်ကျွန်တော်ဝင်ဝင်ချင်းကျွန်တော်တို့ရဲ့ကျေဝင်းအေဂျင့်လာတဲ့ခြံယူမြင်ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ကဒါစုစုပေါင်းကျွန်တော်တို့9 acre တောင်ကျေတယ်သူကတအေကကို6500နဲ့ရောင်းပါမှာနော်ဒီမှာဆိုရင်ကျွန်တော်ပန်းချံကြီးလှုပ်ထားတာတွေ့တယ်ပြီးရင်ဒီဘက်မှာကျွန်တော်ကားပါကင်ပေါ့နော်ဒီမှာကားပါကင်တကယ်တကယ်ကားအထဲထိဝင်လို့ရတယ်မနော်အထဲထိဝင်လို့ရတယ်ဒီမှာကျွန်တော်တို့ဒီအပင်တွေကလည်းကျွန်တော်တို့တကယ်အပင်အကြီးကြီးအရိပ်အကောင်းကောင်းလေးကိုရတယ်ဟိုဘက်မှာဆိုရင်တကယ်ကျွန်တော်တို့ဒီအပင်တွေဆိုရင်အကြီးကျွန်တော်တို့တကယ်အရိပ်ကိုလုံးဝရတဲ့နေရာလေးလေးရှိပါเนาะဘာလို့ဆိုတော့ဒီခြံကကျွန်တော်တို့9 acre ဆိုတော့ကျွန်တော်အစအဆုံးလျှောက်ပြီးတော့မပြတော့ကျွန်တော်နေရာကောင်းတဲ့နေရာလေးကြီးကျွန်တော်တစ်ချက်တစ်ချက်ပြပေးမှာပါเนาะဒီမှာတော့ကျွန်တော်ရေတကုံနဲ့ကိုပိုင်ဆန်းချောင်းလေးကိုကျွန်တော်ဖန်တီးထားတွေ့ရတယ်ဒီဘက်မှာဆိုတော့ကျွန်တော် cherry ပန်းလေးပဲเนาะမကြီးချေအခုဆိုရင် cherry ပန်းပွင့်ချင် cherry လည်းရှိတယ်ဒီဘက်မှာဆိုရင်ကျွန်တော်တို့ကမတွေ့ရမလဲဆိုတော့ကိုပိုင်waterfall ပါနော်ကိုပိုင်ရေတကုံတစ်ခုအကြီးကြီးမြင်ရမယ်ဒီရေတကုံကနေပြီးတော့ကျွန်တော်တို့ကိုပိုင်ဒီထဲကခြံထဲမှာပါနော်အခုလောလောဆယ်တော့ကျွန်တော်ရေကိုမလွတ်ထားအောင်ဟိုးဘက်ထိပ်ထိကျွန်တော်တို့တောက်လျှောက်အတွင်းကိုပိုင်စမ်းချောင်းတစ်ခုကိုဖန်တီးထားတည်ပါနော်ဒါဆိုရင်ကျွန်တော်တို့အထဲဆက်ကြည့်လိုက်အောင်ဒီဘက်မှာတော့တကယ်လို့ကိုကပန်းခြံအနေနဲ့ဟိုလှုပ်ထားတယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်ခုနပြောစမ်းချောင်းပေါ့နော်အာကိုပိုင်စမ်းချောင်းဟိုဘက်မှာဆိုရင်ကျွန်တော်တွဲလက်ပေါ့နော်တွဲလက်ဒီဘာလို့ဆိုရင် guest house တွေလည်းလုပ်ထားတယ်ဖြစ်လို့ကြောင့်လို့တွဲလက်လုလို့ရတယ်ပြီးမှကျွန်တော်တို့ဒီခြံအရင်ပတ်ကြည့်မယ်ပေါ့နော်ပြီးတော့ဒီမှာရှိတယ်ဘင်္ဂလိုလေးကိုလည်းကျွန်တော်လိုက်ပြမှာဖြစ်ပါတယ်ဆိုတော့ဒီကနေကျွန်တော် main ဝင်ပေါက်နဲ့ဝင်လာပြီးဆိုရင်ကျွန်တော်ဒီအတွင်းမှာလည်း car parking အရေးရမဲ့ car parking တွေထားလို့ရတယ်ပြီးတော့ဒီမှာကျွန်တော်တို့ဟို LED နားနေလို့ရတယ်ဒီလိုပေါ့နော်ဟိုတက်သားတွေနဲ့စောက်ထားတဲ့ဒီလိုဘင်္ဂလိုနားနေဆောင်ပေါ့နော်နားနေဆောင်တစ်ခုလှုပ်ထားတယ်ပြီးဟိုဘက်မှာဆိုရင်တကယ်ပြင်ဦးလေးဆန်ဆန်လေးခုံလေးအဖြူလေးမှာကျွန်တော်တို့လားနေလို့ရတယ်အခုလက်ရှိကဒါအင်ရှင်ကိုတိုင်လှုပ်ထားပါနော်တကယ်တည်းဒီအင်ကိုဝယ်ပြီးတော့ရင်ကိုပိုင်ဘယ်လိုဖော်ဆောင်လို့ရအင်ရဖော်ဆောင်ရင်လည်းရတယ်ကိုကူဂါဒင်းတစ်ခုထပ်ပြီးဖန်တီးချင်တယ်ဆိုရင်လည်းရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဆက်ကြည့်အောင်လားဒီမှာတော့ကျွန်တော်တို့ဒီ channel မှာတော့အဝီစီးနှစ်သွင်းရှိမှာပေါ့နော်အဝီစီးနှစ်သွင်းရှိတယ်ပြီးတော့ရင်ဒီလိုမျိုးကျွန်တော်ဆင်တဲ့ရီတိုင်ကြီးပေါ့နော်ရီတိုင်ကြီးရှိတယ်ပြီးဒီခြံတစ်ခုလုံးကကျွန်တော်တို့အပင်ဆိုင်ရင်ဆိုရင်တော်တော်လေးမျိုးစာကောင်းတဲ့မြေလိုမျိုးပေါ့နော်အခုကျွန်တော်ကြည့်လို့ရတယ်မဲနေရပေါ့နော်မြေကြီးတယ်မဲနေပြီဆိုတော့ဒါမြေရောစာတော်တော်လေးကိုဟိုကောင်းတဲ့မြေပေါ့နော်ပြီးဒီဘက်မှာဆိုရင်ဒါပြိုးပင်တွေစိုက်ခင်းနေပေါ့နော်စိုက်ခင်းနေစိုက်ထားတယ်ပြီးရင်မြေရတယ်ရပြီးတာပေါ့နော်မြေရစပြီးဟိုဘက်မှာဆိုရင်ကျွန်တော်ပြိုးခင်းတီးတန့်လုတ်တဲ့ပြိုးပင်လေးစိုက်တဲ့အဆောင်လေးတခုရှိရပါတော့။ကဲဆိုရင်ဒီမှာတော့ကျွန်တော်ဒီလိုဘင်္ဂလိုတွေရှိရ။ဒါကတော့ကျွန်တော်ခုနပြောတဲ့ကိုပိုင်စမ်းချောင်းပေါ့နော်။ကိုပိုင်စမ်းချောင်းဒီကနေပြီးတော့ဟိုးပဲထိတ်ထိတ်ကိုပိုင်စမ်းချောင်းဒီမှာဆိုငါးတွေဝေးထားလို့ရတယ်။ကဲအဲ့ဆိုဆက်သွားမလား။ချမ်းအရန်ကျဲတော့ဟိုမနေဟိုပတ်နေရတယ်။
ဒါပေမဲ့ပြင်းလွင်ရတခုကောင်းတာအခုအေးနေပါဘောနော်အခုဆိုရင်ကျွန်တော်နေ့လေ12နာရီ12နာရီဆိုပေမဲ့အဲ့လောက်ထိမပူဘောဒီမှာဆိုပြုခင်းတွေဟာဒီမှာကတော့ကျွန်တော်တို့အခုပြုပင်တွေလှုပ်တဲ့ဟိုဆိုင်ပေါ့နော်တော်တော်လေးအေဂျင် so might okay ကဲဒါကတော့ကျွန်တော်အလဲပေါက်ပေါ့နော်အလဲကနေပြီးဝင်လာမယ်ဆိုရင်ဒီလိုကျွန်တော်ဘင်းညာဘင်းညာအပင်တွေကတော့ကျွန်တော်လည်းနာမည်သိမသိဘူးဒါပေမဲ့အဲ့လိုစိမ့်လန်းနေအောင်ကျွန်တော်တို့လုပ်ထားတယ်ပြည်ဒီအလဲမှာလည်းတီးတန့်ပန်းချံတစ်ခုထပ်ရှိမှာပေါ့နော်အဲဒီမှာဆိုရင်လည်းကျွန်တော်တို့အဲစမ်းချောင်းလိုမျိုးတီးတန့်တစ်ခုထပ်ပြီးတော့အဲလုပ်ထားတယ်တွေ့ရတယ်လုံးဝကျွန်တော် village house ပေါ့နော်အဲ့လိုမျိုးတကယ်ဟိုငားအေကလုံးဝကိုတယောက်တည်းဒီလိုအေးစေးနေခြင်းနဲ့ဆိုရင်လည်းရတယ်ဒါမှမဟုတ်ကျွန်တော်တို့ဒါအိမ်ယာတစ်ခုပေါ်ဆောင်ခြင်းနဲ့ဆိုရင်လည်းငားအေကထဲမှာကိုအများကြီးဟို idea ထုတ်ပြီးတော့ကျွန်တော်တို့လုပ်လို့ရတယ်မြေခွက်ဖြစ်ပါတယ်ကျတော့ကျွန်တော်ဒီအိမ်ထဲတက်မကြည့်ခင်မှာကျွန်တော်နောက်ဝင်ပေါက်တစ်ခုရှိတယ်နော်ဟိုဘက်ဝင်ပေါက်နေကျွန်တော်နောက်ပြီးထပ်သွားပြအောင်မှာဖြစ်ပါတယ်ဆိုတော့ဒီကတော့ကျွန်တော်လဲပေါ့နော်ဒီ main bungalow ရှိတဲ့အလဲပေါက်ပေါ့နော်ချမ်းလည်းအရန်ကျေတော့မှာကျွန်တော်တို့ဟို idea တွေအများကြီးကျွန်တော်ပေါ်လို့ရတယ်ပြီးတော့ရင်ကျွန်တော်တို့တတိထမိတာကတော့ပိုက်တွေပေါ့နော်ကျွန်တော်ပိုက်တွေဒီထဲမှာကျွန်တော်တို့ဟိုပိုက်ဒီအထဲကနေပိုက်မြုပ်ထားတယ်ကျွန်တော်ရေဖြန်းချင်တယ်ဆိုရင်သူ့နေရာနဲ့သူခေါင်းလိုက်ပြီးတော့လှုပ်လိုက်ပြီးဖြန်းလို့ရရပြီနော်ကဲဒီမှာဆိုရင်ကျွန်တော်တို့ဒါကတော့ဒီဘက်အဆုံဆုံးကျွန်တော်တို့အပေါက်ဖြစ်သွားမှာပေါ့နော်ဒီအပေါက်ကနေပြီးဒီမှာဆိုရင်ဒါထင်းရှူးတစ်မျိုးပဲပေါ့နော်ထင်းရှူးတစ်မျိုးဒီမှာတော့ကျွန်တော်နှင်းစီခင်းပေါ့နော်နှင်းစီဒီစိုက်ထားတယ်နောက်ဟိုဘက်နေဒီဒါကတော့ကျွန်တော်တတိယမြောက်အပေါက်ပေါ့နော်ပြီးရင်ဘင်္ဂလိုရှိမယ်ပြီးဒီဘက်မှာကျွန်တော်တို့ချမ်းအကျေးတက်ရှိသွားမှာပေါ့နော်ဒီကနေဒီလိုရှောက်လန်းတွေအကုန်လှုပ်ထားတယ်ပေါ့နော်ဆိုတော့ဟုတ်ကဲ့ကျွန်တော်ဟိုဘင်္ဂလိုကတော့တိုးမလို့တော့ဒီဘင်္ဂလိုလေးတိုးလို့ပြင်မှာပါနော်အဲဒီမှာကတော့2 bedroom ရှိတယ်အစ်င့်နေပေါ့နော်အစ်င့်နေလို့ရတယ်ကဲအဲ့ဆိုရင်ကျွန်တော်တို့ဒီဘင်္ဂလိုတိုးအထဲကိုတစ်ချက်ကြည့်မယ်ဒီဘက်မှာဆိုတော့ဒါကားပါကင်ထားလို့ရတယ်private car parking car garage ဖြစ်မယ်ပြီးရင်ဒီအခုကကျွန်တော်တို့ဒါအိမ်လေးကိုတွက်ကြည့်မှဖြစ်ပါတယ်ဆိုတော့ဒီကနေပြီးတော့ကိုယ့်ရဲ့ property တွေကိုကျွန်တော်ဒီအမြင်စင်မြင်နေပြီးတော့အားလုံးကိုယ့်ရဲ့ပြုပြင်ပန်းမယ်လေးကြည့်လို့ရတယ်။ဒါဆိုရင်ခုကျွန်တော်ခုနကျွန်တော်တွက်ကြည့်လိုက်တယ်။ဒိန်း 3,500 ဝန်းကျင်တော့ဒါကတော့ကျွန်တော်ဖွင့်စည်းပါတော့။ negotiate လုပ်လို့ရတယ်။ဒါဆိုရင်ဒီလောက်ကျဲတဲ့မြေပေါ်မှာကျွန်တော်ဒိန်း 3,000 ဆိုတာကျွန်တော်ရန်ကုန်မှာဆိုရင်မြေကွက်တစ်ကွက်လုံးချင်းတစ်လုံးနေဒိန်း 3,000-4,000 ဖြစ်နေပြီပေါ့နော်။ဆိုတော့ဒီနေရာမှာကုခါကိုအနားယူဖို့တော်လည်းကောင်းဒါမှမဟုတ်ကျွန်တော်အင်ယာပေါ်ဆောင်ဖို့ဆိုရင်လည်းစိတ်ဝင်စားတဲ့လူဟိုအတွက်အဆင်ပြေတဲ့မြေပေါ့နော်ကဲဆိုကျွန်တော်တွေ့ကြည့်မလားကဲဒီအထဲမှာကျွန်တော်ဝင်လိုက်တာ ਨੇ ဒါကတော့ကျွန်တော်တို့ဧကန်ပေါ့နော်ဧကန်ဆိုရင်ဒီဘက်မှာအခြေကြီးပဲဒါကတော့ကျွန်တော်တို့ဟိုလောလောဆယ်ခြံဝယ်ပြီးတော့ဒီတိုင်းမှာနေမယ်ဆိုရင်အဆောက်အအုံတော့ထက်ဆောက်စရာမလိုဒီမှာတခါနဲ့နေလို့ရတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ living room ဖြစ်မယ်ပြီးရင်သူက bedroom တစ်ခန်းပေါ့နော်ဒီဘက်မှာ bedroom ဒီဘက်မှာ bedroom တစ်ခန်းသူကတော့ဟို master bedroom တွေပဲပေါ့နော်ကျွန်တော်တခန်းကိုတိုးလုပ်ပြီးမယ်အခင်းကတော့ကျွန်တော် laminate ပေါ့နော် ceiling တွေအိမ်ကအနေထားကတော့အားလုံးကျွန်တော်တို့ဟိုအစ်င့်ဒီပါရှိတယ်ဒီမှာဆိုတန်ပန်းနဲ့ကျွန်တော်တို့ဒီဘက်ဟိုခြံတွေကိုအဲကြည့်လို့ရတယ်ကြည့်ရှုခန်းစားလို့ရတယ်ဒါကတော့သူ့ရဲ့ရေချူခန်းအိမ်သားပေါ့နော်ကဲရေချူခန်းအိမ်သားလည်းဒါလုံးဝကြွေပြားဟိုးထိတ်ထိအတိအပြစ်ခင်းထားတယ်ပြီးတော့ရင်ကျွန်တော်တို့ကဒီဘက်အနောက်ဘက်မှာတော့ကျွန်တော်တို့ဒီဘက်တခန်းရှိပေါ့နော်လောစီတော့ကျွန်တော်မီးပြက်နေမှောင်နေတော့ကျွန်တော်မရိုက်တော့ဘူးပြန်ဒီဘက်မှာဆိုရင်ဒါ living room တခုပြောရဆို dining ပေါ့နော်ဒီဘက်မှာလည်းကျွန်တော်တို့ဒီ story ထားလို့ရတယ်ကဲဒါအနောက်ဘက်ချမ်းကတော့လက်ရှိကျွန်တော်ခြံထဲမှာနေတဲ့လူတွေဟိုတမင်းချက်စားနေရပါတော့အခုပြီးတော့ရင်ကိုဟာနဲ့ကိုအဆင်ပြေလို့ပြန်စီစဉ်ရပါတော့ဒါကတော့ကျွန်တော် outdoor kitchen ဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီကနေထွက်လိုက်ပြီဆိုရင်ခြံထဲရောက်ပါပေါ့နော်ကဲဒါကတော့ကျွန်တော်တို့ပြင်းလွင် master set အိန်ချမ်ရဲ့ကျွန်တော်တို့ပေကန်ရှင် founder ကိုဆက်အောင်ဖြစ်ပါတယ်ကိုဆက်အောင်ကကျွန်တော်တို့ပြင်းလွင်အိန်ချမ်မှာဒါနှစ်ပေါင်း10ဆုနှစ်တခုပေါ့နော်2012ကတည်းကဒါဝယ်သူရောင်းသူအားလုံးကိုကျွန်တော်တို့ယုံကြည်မှုအပြည့်နဲ့ကျွန်တော်တို့ခိုင်ခိုင်မာမာဝန်ဆောင်မှုပေးတာလည်းတော့ကြာပြီပေါ့နော်ဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်တွေ့ရတာဝမ်းသာပါတယ်ကုသရာဟုတ်ဟုတ်ဘာပြောကျွန်တော်ပြင်းလွင်မျိုးလေးကိုအလဲပတ်လာခဲ့ပေးတာကိုကကျွန်တော်အနေနဲ့ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်လည်းကျွန်တော်ရဲ့ပရိသတ်တွေကိုကျွန်တော်တို့ဒီလိုနေမျိုးမှာရှိတဲ့ဒါတကယ်ကောင်းတဲ့
property တွေတကယ်ကောင်းတဲ့အင်ချမ်းမြေတွေကိုလည်းကျွန်တော်တို့မိတ်ဆက်ပေးချင်တာပေါ့နော်ဒါကိုလည်းတွေ့ပြီးတော့ဟိုရှေ့ဆက်ပြီးတော့လည်းအများကြီးလုပ်ဖို့ရှိရပါတော့ဟုတ်ကဲ့ကုသရာကုသရာဒီ channel လေးကိုကြီးတော့ဘလိုလေးရတာလေးရလိုက်တော့ဟာအခုကျွန်တော်ပတ်ကြည့်ပြီးတော့ရေပြင်းလွေဆိုတာလူတိုင်းရဲ့အိမ်မက်တခုပေါ့နော်ငယ်မျိုးမှာကျွန်တော်တို့အိမ်တလုံးပိုင်ချင်တယ်တထေးရတထေးအလျောက်ချမ်းအကျဲပေါ့နော်ကျွန်တော်တို့တာမန်လူရတယ်တာမန်လူအလျောက်ကျွန်တော်တို့ channel လေးအိမ်လေးတလုံးပိုင်ချင်တယ်အခုကိုယ်တိုင်ရဲ့ဒီရောက်လာအခု February မှာလဲရာဒီဥတုကလဲအခုချိန်ထိနေလို့ထိုင်လို့အရန်ကောင်းတော့ပေါ့နော်ကိုဆက်အောင်ကဒီ channel တခုလုံးကိုဒါရောင်းဒီခုနပြောရောင်းပေးနေရဆိုဘလူးလူဒီအတွက်တင့်တော်တယ်ဘာလေးလို့လို့ရတယ်ဒီဘလူးလူလေးဘလူးလူတွေအတွက်တင့်တော်တယ်ဆိုတဲ့ဇကားထက်ပေါ့ဟုတ်အဲကျွန်တော်မေးမြို့မှာမြေအနေနဲ့ကအေကားလိုက်တည်းအင်တန်ရှားသွားပြီမှန်တယ်အဲ့တော့ဒီလိုအကွက်ကွင်းကောင်းတဲ့နေရာဆိုပူမူပြီးတော့မှရှားသွားပြီမှန်တယ်နောက်တစ်ခုအနေနဲ့ကျွန်တော်ဒီချမ်းရဲ့အာသာချက်ကိုပြောပါဆိုရင်ကုသရာလေးတွေ့ရတဲ့အတိုင်းပဲကျွန်တော်ဒီတချမ်းလုံးမှာကျွန်တော်တို့အပင်တွေကအသက်ပဲဗျဟုတ်တယ်အဲ့တော့ကျွန်တော်အပင်တပင်ဖြစ်ဖို့ဆိုတာလည်းမလွယ်ဘူးဟုတ်တယ်အဲ့တော့ကျွန်တော်ဒီလိုနေရာမျိုးကိုကျွန်တော်တို့တဦးတယောက်တည်းပဲနေထိုင်သေးပဲဖြစ်စီဒါမှမဟုတ်ကျွန်တော်တို့အနေနဲ့နောက်တစ်ချိန်အတွက် long plan တစ်ခုအနေနဲ့အင်အားစီမံကိန်းကိုပဲရည်ရွယ်သေးပဲဖြစ်စီတတော်ကောင်းတဲ့ချန်ထဲမှာတော့ပါတယ်ဗျဟုတ်ကဲ့အဓိကကတော့လမ်းမမီးတင်တဲ့ဟာသူက P900 ဆိုတဲ့တတော်ကောင်းတဲ့ထဲမှာပါတယ်ဗျအဲ့တော့မီးမြို့နေထားနဲ့ပြောမယ်ဆိုရင်ကုသရာရေကျွန်တော်တို့ဆိုလိုချင်တာကျွန်တော်ရှေ့မှာစကားလေးခံခဲ့တာတခုရှိဟုတ်ကဲ့အဲမြေဧကကြီးကတတော်ရှားသွားပြီဗျဟုတ်တယ်အဲ့တော့ကျွန်တော်တို့ဒီလိုနေရာမျိုး9ဧကလုံးကိုပိုက်ဆိုင်မှုဆိုတော့အင်တာမအခွင့်အရေးကနှဲပါသွားပြီဟုတ်ကဲ့အဲ့တော့ဒီလိုနေရာမျိုးကိုကျွန်တော်တို့ကရင်းနှီးမြှုပ်နှံမှုအတွက်ပဲဝဲဝဲဒါမှမဟုတ်တူးတယောက်တည်းနေထိုင်မှုအတွက်ပဲဝဲဝဲတတော်အဆင်ပြေတယ်ဗျအဲ့ဒါလေးကိုတော့ကျွန်တော်သွားတွေ့ရအဲကြောင့်လဲကျွန်တော်ကုသရာရဲ့ဗီဒီယိုတွေလည်းကျွန်တော်အများအန်းကြည့်ရှုနေပါတယ်အဲ့တော့အများအန်းလဲကျွန်တော်အားပေးနေတယ်အဲ့တော့ကျွန်တော်ဒီ channel လေးအဲ့ကြောင့်ကုသရာကိုခေါ်လာပြီးတော့မှလာပြီးပြပေးရကုသရာအနေနဲ့လဲခံစားမှုကောင်းကောင်းလေးရလိမ့်မယ်လို့တော့ကျွန်တော်ထင်တယ်ဗျဒီ channel လေးမှာကောင်းတယ်ကျွန်တော်တို့ဒါ imagine အများကြီးလုပ်ပြီးတော့တကယ်လို့ကိုတာပိုင်ခဲ့မယ်ဆိုရင်ပေါ့နော်အဲနှစ်မျိုးပေါ့နော်ကျွန်တော်နောက်လျှောက်ကြည့်နေတဲ့အချိန်မှာလဲအာကိုကဒါစီးပွားရေးအတွက်မကြည့်ဘူးကျွန်တော်အေးစေကောင်းမွန်နေခြင်းနဲ့ဆိုရင်ဒါပြူပင်လေးအများကြီးလွတ်လွတ်ရတယ်ကိုကိုနေလို့ရတယ်ခုနပြောအခုပြောလို့အပင်လေးကလည်းဒါဒီအပင်လေးဆိုတော့နှစ်ဒီအချိန်မနည်းပေးရမှာအဲမလွယ်ဘူးပြအပင်တစ်ပင်ဖြစ်ဖို့ဆိုတော့လည်းတကယ်လို့လည်းမလွယ်ပါဘူးကိုတို့ကဆိုတော့အမ်ကျွန်တော်ခုနပြောလို့ကိုကိုတိုင်းနေမယ်ဆိုရင်လည်းခြံအကျဲကြီးထဲမှာပြူပင်လေးအပင်လေးအများကြီးစိုက်လို့ရတယ်ပန်းလေးပဲဆိုက်ဆိုက်စိုက်ပြီးရောင်းတာပဲဖြစ်ဖြစ်ဒါမျိုးဥယျင်ခြံတခုအလုပ်လုပ်ရတယ်ဒါမှမဟုတ်ခုနအကျွန်တော်လုပ်ငန်းတစ်ခုအနေနဲ့ကြည့်မယ်ဆိုရင်ပြင်လို့ရင်ဆိုတဲ့နေရာမှာကျွန်တော်တို့ဒါအိမ်ယာပေါ်ဆောင်ပြီးတော့လည်းလွတ်လို့ရပါတော့နော်ဟုတ်ကဲ့ဈေးနှုန်းကအခုဘယ်လောက်အဲကျွန်တော်တေကကို6500ခေါ်ထားကြဗျာဒါပိုင်ရှင်ကတော့6500ခေါ်ထားတယ်ဟုတ်ကဲ့အဲတော့ကျွန်တော်တို့ယခုလိုကာလနဲ့တွက်မယ်ဆိုရင်တော့တော်တော်တန်နေတဲ့မှာပါတယ်ဗျာကိုဟုတ်ကဲ့ဟုတ်ကဲ့အဲတော့တကယ်ကိုသဘာဝကိုတကယ်ကိုချစ်မြတ်နိုးတဲ့သူတွေအတွက်ကတော့ဝယ်ယူတဲ့နေရာဆိုပြီးတော့မှကျွန်တော်အချမ်းညာတော့ပြုပြရတယ်ကိုသူရဗျာဟုတ်ကဲ့ဟုတ်ဟုတ်အာမှန်တယ်အခုပြောရခုန location ကျွန်တော်တို့ဒါလင်ကွင်းပေါ့နော်လင်ကွင်းကနေပြီးတော့ကျွန်တော်တို့ဒီကတ်တရလမ်းခင်းတာပြီးသားအဲ့ဒါကိုကျွန်တော်တို့2မိနစ်လောက်ဝင်လိုက်ရင်ဒီခြံကိုရောက်မှာပေါ့နော်ဟုတ်တယ်ဆိုတော့ကျွန်တော်တို့ဒီပြင်ဦးလေးမှာရှိတဲ့အကူအခုရောင်းပေးနေတဲ့တခြားအိမ်ကောင်းကောင်းလေးတွေအိမ်လှလှလေးတွေဟိုဈေးတန်တန်လေးတွေကိုလည်းကျွန်တော်ဆက်ပြီးတော့ဟိုဗီဒီယိုဖန်တီးပြီးတော့ချပြပေးတော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဆက်ပြီးတော့အားပေးပါတော့အားလုံးကိုကျေးဇူးတင်ပါတယ်ကိုဆက်အောင်လည်းကျွန်တော်အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကိုသူတို့ကလည်းကျွန်တော်ပြင်ဦးလေးကိုလာပြီးတော့မှတကူးတကောက်ကျွန်တော်တို့ရှိကိုလာပြီးတော့မှကြည့်ရှုပေးတဲ့အတွက်လည်းကျွန်တော်အနေနဲ့ကျေးဇူးအများကြီးတင်ပါတယ်ကိုသူတို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အိတ်ဆွေများအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဗျဟုတ်ကဲ့ပါ